Hello အားလုံးပဲမင်္ဂလာပါ MITDC ကွန်မန်တန်ကြားနေပြီးတော့ကြိုဆိုလိုက်ပါတယ်ညီမနေပြပြီးတော့မှာတော့တင်တန်းကြောင်းကြောင်းနဲ့လူကိုလို့ဆွဲပြပြီးတော့မှာဖြစ်ပါတယ်အရင်ဆုံးဒီဟာလေးကိုဆွဲပြပြီးခင်မှာညီမတို့ရဲ့ channel လေးကို like and subscribe လေးလုပ်ထားပြီးဖို့တောင်းဆိုချင်ပါတယ်ဒါဆိုဒီဟာကိုဆွဲပွင့်ရန်အတွက်အရင်ဆုံးဒီနေရာလေးမှာ site အတွက်ယူပါမယ် page layout ကိုလာလိုက်ပါ page layout ကနေပြီးတော့ site ဆက်ယူလိုက်မယ် A4 set ကိုယူလိုက်ပါမယ်ယူပြီးတော့ရှင်တော့ဒီဇိုင်းလေးကိုအလှည့်လိုက်လုပ်ပါမယ် orientation ကနေပြီးတော့ landscape ကိုနှိပ်ပြလိုက်ပါနှိပ်ပြီးတော့ရှင်တော့ဒီနေရာလေးမှာအဝိုင်းပုံစံလေးဆွဲပါမယ်အဝိုင်းဒီလိုပုံစံမျိုးအဝိုင်းပုံစံလေးဆွဲမယ်ဆိုလို့ရှိရင် insert တွေကိုလာမယ်လာပြီးတော့ရှင် shift တွေကနေပြီးတော့အဝိုင်းပုံစံလေးကိုယူပါမယ်ကလေးလေးနဲ့ဖိချွေတဲ့အခါမှာ keyboard ပေါ်က shift ကိုနှိပ်ထားပေးပါကိုလွဲတဲ့နေရာလေးကိုချပြီးတော့ရှင်တော့ဒီကောင်ကိုအရင်ဆုံးကိုကမ site ကကြောက်4လောက်ယူလိုက်ပါမယ်4ဒီကောင်လည်း4ယူလိုက်မယ်ယူပြီးတော့ရှင် color ထည့်ပါမယ် color ကိုဒီ color change color တွေကနေပြီးတော့အဝါရောင် color လေးထည့်လိုက်ပါမယ်ထည့်ပြီးတော့ရှင်ဒီ color ကိုကရှေ့ effect ကနေပြီးတော့ effect လေးထည့်ပါမယ်တက်တဲ့ပုံစံလေးကို effect ထည့်လို့ရပါတယ်ဒီပုံစံမျိုးထည့်လိုက်မယ်ထည့်ပြီးတော့ရှင်တော့ဒီအပေါ်က Photoshop မှာလိုမျိုး stroke လိုမျိုးကိုပါမယ်ရှေ့အောက်လိုက်နေကနေပြီးတော့ weight ကိုနှိပ်လိုက်ပါဒီဟာလေးယူလိုက်မယ်ယူပြီးတော့ရှင် color ကိုကြတော့အနီရောင်လေးထည့်လိုက်မယ်ဒီပုံစံလေးရလာပြီဆိုလို့ရှိရင်နောက်တစ်ခုထည့်ဆွဲမယ်ဆိုလို့ရှိရင်ဒီကောင်ကို control လေးကိုဖိပြီးတော့ select မှတ် sorry control select နောက်ပြန်ဆို control လေးနဲ့ဖိပြီး select မှတ်ပြီးတော့ရှင်ဒီကောင်လေးနဲ့ပေးသေးလိုက်ပါမယ်သေးတဲ့အခါမှာ shift လေးကိုဖိပြီးသေးပေးပါလေတက်တဲ့ကိုကြားကျင်နေဆိုလို့ရှိရင်ညီမ format ဆွဲနေရာလေးကနေပြီးတော့ align ဆွဲနေရာမှာ line center လေးကိုနှိပ်ပြလိုက်ပါline center လေးကိုနှိပ်ပြလိုက်ပြီဆိုတာနဲ့ဒီနေရာလေးမှာ center လေးကိုရောက်သွားပြီဖြစ်ပါတယ်လေတက်တဲ့ကိုရောက်သွားပြီဆိုလို့ရင်ဒီကောင်လေးကို color ထည့်မယ် color ထည့်မယ်ဆိုလို့ရှိရင်တော့ shape face ရဲ့နေရာလေးမှာ color ကိုအဖြူရောင်လေးထားပြလိုက်ပါအဖြူရောင်ထားပြလိုက်မယ်အဖြူရောင်ထားပြီးတော့ရှင်ဒီနေရာလေးမှာရှိရဲကျယ်ပွင့်လေးဆွဲပါမယ်ကျယ်ပွင့်လေးဆွဲမယ်ဆိုလို့ရှိရင်ဒီနေရာမှာformat ဆွဲနေရနေပြီးတော့ဒီညာလေးပြီးတော့လာပြီးဆွဲလို့ရတယ်လို့ဒီမှာဆွဲကြည့်လိုက်ပါဆွဲတဲ့အခါမှာ shift လေးကိုဖိပြီးတော့ဒီမျိုးဆွဲပေးလို့ရတယ် control ဆက်နဲ့နောက်ပြန်ဆုံးမယ်နောက်ထပ်တစ်မျိုးထပ်ဆွဲလို့ရသေးရဲ့ insert တွေကနေပြီးတော့ shift ဆွဲနေရလေးမှာကျယ်ပွင့်ပုံစံလေးရှိပါတယ်အဲ့ပုံစံလေးနဲ့လည်းဒီမျိုး shift လေးကိုဖိပြီးတော့ဖိဆွဲလို့ရတယ် format ထဲရပဲဆွဲပါမယ် format ထဲယူလိုက်ပါယူပြီးတော့ရှင်းတော့ဒီညာလေးမှာလေတက်တဲ့မှာကလေးလေးချပြီးတော့shift လေးကိုနှိပ်ပြီးတော့ဖိဆွဲလိုက်ပါဆွဲပြီးတော့ရှင် sorry control ဆက်နဲ့ပြန်ဆုပ်မရလာပြီဆိုလို့ရှိရင်ဒီကောင်လေးကိုက color ထည့်မယ်အနီရောင် color လေးထည့်ပါမယ်အနီရောင် color ထည့်မယ်ဆိုရင် shape ပြီးဆိုတဲ့နေရာလေးမှာနေပြီးတော့ color ထည့်လိုက်ပါ color ကြီးဝင်သွားပြီဆိုရင်ရောဒီလိုပုံစံမျိုးလေးအပြင်ကနေပြီးတော့အနားလေးကိုပါမယ်
ဒီကလာလေးကိုထည့်လိုက်မယ်ထည့်ပြီးတော့ရှင်ကစာရေးမှာပေါ့နော်စာရေးမယ်ဆိုလို့ရှိရင်တော့insert ထဲကနေပြီးတော့ word ကနေပြီးတော့စာရေးပါမယ်ဒီကောင်လေးယူလိုက်မယ်လူပုံစံလေးစာရေးပါမယ်home bar လေးမှာကွာမြန်မာစာဖောင်းလေးကိုပြောင်းလိုက်ပါမယ်space bar နဲ့ချလိုက်ပါပြီးတော့ရှင်တော့ဒီမှာအကုန်လုံးဆက်လက်မှတ်လိုက်ပါမယ်ဆက်လက်မှတ်ပြီးတော့ရှင် home bar လေးကနေပြီးတော့နည်းနည်းတိပေးလိုက်မယ်မျိုးလုပ်ပြီးတော့ရှင်တော့ညလေးကနေပြီးတော့ format ထဲဝင်လိုက်ပါမယ် format ထဲကနေပြီးတော့keyboard ပေါ် arrow များလေးနဲ့လည်းချပေးလို့ရပါတယ်ချပြီးတော့ရှင်တက် effect ကိုဝင်မယ် transform ဆိုတဲ့နေရာလေးမှာဒီ color လေးကိုရွေးပြလိုက်ပါမယ်ရွေးပြီးတော့ရှင်တော့ဒီနေရာလေးကနေပြီးတော့လိုက်ပြင်ပေးလို့ရပါတယ်arrow များလေးနဲ့ထည့်လိုက်မယ်စာလုံးလေးကိုလည်းကြည့်ပေးလိုက်မယ်arrow များလေးနဲ့ချပေးလိုက်ပါစာလုံးကိုစိုက်နေနဲ့ကြည့်ပေးလိုက်မယ်ဒီနေရာလေးမှာစာလေးနောက်တစ်ခုရေးပါမယ်ရေးမယ်ဆိုလို့ရှိရင် insert ထဲကိုလာလိုက်မယ် insert ကနေပြီးတော့ word ဆိုတဲ့နေရာလေးမှာဒီပုံစံလေးယူလိုက်မယ်ဒီပေါ် arrow များလေးနဲ့နေရာချပေးလိုက်ပါဒီလိုဆိုလို့ရှိရင်တော့အောက်ကပုံစံလေးမျိုးပုံစံလေးရလိုက်ဖြစ်ပါတယ်ဒီကောင်လေးကိုတင်ထားခြင်းနဲ့ဆိုလို့ရှိရင်တော့ file ထဲကိုဝင်လိုက်ပါ file ကနေပြီးတော့ CS ဆိုတဲ့နေရာလေးမှာlogo ဆိုပြီးတင်ထားပေးလိုက်မယ် word view နဲ့လည်း save ကိုနှိပ်ပေးလိုက်မယ်ဒါဆိုလို့ရှိရင်ဒီလိုပုံစံမျိုး logo လေးရလိုက်ဖြစ်ပါတယ်ဒီသင်ခန်းစာလေးကိုနားလည်မယ်လို့ထင်ပါတယ်ဒီဟာလေးကိုကြားနေတတ်တယ်ဆိုလို့ရှိရင်တော့ like and subscribe လေးလုပ်ထားပေးပါဦးနော်ကြည့်ရှုပေးရတဲ့အတွက်လည်းအားလုံးကိုကျေးဇူးတင်ပါတယ်